အနန္တတကုရှင်ဖျားသခင်ဤနှုတ်ကပတ်တော်များကိုဖတ်ရွတ်ပြခြင်းများဤစာညွန့်ပေါင်းလူဇာတိခံယူခြင်းနှစ်ကြိမ်သည်လူဇာတိခံယူခြင်းဤရည်ရွယ်ချက်ကိုပြည့်စုံစေသည်ဖျားသခင်လှုပ်ဆောင်ခဲ့သည့်အမှုအဆင့်အသီးသီးတို့၌၎င်းတို့၏ကိုယ်ပိုင်လက်တွေ့ကြသောရည်ရွယ်ချက်ရှိသည်ထိုစဉ်အချိန်ကယေရှုကြွလာခဲ့သောအခါသူသည်အမျိုးသားတဦးဖြစ်ခဲ့သည်ယခုတစ်ချိန်ဖျားသခင်ကြွလာသောအခါမူသူသည်အမျိုးသမီးတဦးဖြစ်သည်ဤရာမှဖျားသခင်သည်အမျိုးသားနှင့်အမျိုးသမီးနှစ်ဦးလုံးကိုသူ၏အမှုအတွက်ဖန်ဆင်းခဲ့သည်ဆိုခြင်းကိုသင်မြင်နိုင်သည်ထို့ပြင်သူထံတွင်ကြားမှခွဲခြားခြင်းမရှိပေသူ၏ဝိညာဉ်တော်ကြွလာသည့်အခါတွင်သူအနေဖြင့်သူနှစ်သက်သည့်ညီသည့်ဇာတိခန္ဓာကိုမဆိုခံယူနိုင်ပြီးသူ့ကိုကိုယ်စားပြုနိုင်သည့်ဇာတိခန္ဓာကိုခံယူနိုင်ပေသည်အမျိုးသားဖြစ်စေအမျိုးသမီးဖြစ်စေဖျားသခင်ခံယူသောဇာတိခန္ဓာဖြစ်နေသည်၍ယင်းသည်ဖျားသခင်ကိုကိုယ်စားပြုနိုင်သည်အကယ်၍ယေရှုကြွလာခဲ့သည့်အချိန်တွင်သူ့အနေဖြင့်အမျိုးသမီးအသွင်နှင့်ပေါ်လာခဲ့ပါလျင်တနည်းအားဖြင့်အကယ်၍သားယောက်ျားမဟုတ်ဘဲတန်ရှင်းသောဝိညာဉ်တော်အားဖြင့်ပရိသေရေတည်သောသမီးမိန်းကလေးဖြစ်ခဲ့လျင်အမှုဤထိုအဆင့်သည်ထပ်တူညီစွာပြီးပြည့်စုံခဲ့မည်ပင်ဖြစ်သည်အကယ်၍ထိုကဲ့သို့သာဖြစ်ခဲ့မည်ဆိုပါကအမှုဤယခုလက်ရှိအဆင့်ကိုအမျိုးသားကပြီးမြောက်အောင်လှုပ်ဆောင်ရမည်ဖြစ်ပြီးအမှုသည်လည်းထပ်တူညီစွာပင်ပြီးမြောက်လာမည်ဖြစ်သည်အဆင့်အသီးသီးတွင်လှုပ်ဆောင်ခဲ့သောအမှုသည်ညီတူညီမျှပင်အရေးပါသည်ညီသည့်အဆင့်ဤအမှုကမျှထက်ကြော့မပြန်တကဲ့သို့အခြားအဆင့်တစ်ခုနှင့်လည်းကွဲပြားဆန့်ကျင်ခြင်းမရှိကြထိုအချိန်ကယေရှုသည်သူ၏အမှုကိုလှုပ်ဆောင်ရာ၌တပါးရီသောသားတော်ဟု၍ခေါ်ဝေါ်သမုတ်ခြင်းကိုခံခဲ့ရသည်ထို့ပြင်သားဆိုသည့်အရာမှာအမျိုးသားကိုညွှန်းဆိုနေခြင်းပင်ဖြစ်သည်သို့ဖြစ်လျှင်ဤအဆင့်တွင်အဘယ်ကြောင့်တပါးရီသောသားတော်သည်ဖော်ပြခြင်းမခံရသနည်းအဘယ်ကြောင့်ဆိုသောအမှု၏လိုအပ်မှုများသည်ယခုအခါတွင်ယေရှုကဲ့သို့မဟုတ်ဘဲကြားမှပြောင်းလဲရန်လိုအပ်လာသောကြောင့်ဖြစ်သည်ဖျားသခင်အတွက်မူကြားမှကွဲပြားခြင်းမရှိပေသူသည်သူ၏စိတ်ဆန္ဒရှိသည့်အတိုင်းသူ၏အမှုကိုလှုပ်ဆောင်သည်ထို့ပြင်သူ၏အမှုကိုလှုပ်ဆောင်ရာတွင်သူသည်ညီသည့်ချုပ်နှောင်ကန့်သတ်မှုကိုမျှမခံရဘဲအထူးသဖြင့်လွတ်လပ်ပေသည်မည်သို့ပင်ဖြစ်စေကာမူအမှု၏အစစ်တိုင်းတွင်၎င်းတို့၏ကိုယ်ပိုင်လက်တွေ့ကြသောရည်ရွယ်ချက်ရှိသည်ဖျားသခင်သည်နှစ်ကြိမ်နှစ်ခါလူဇာတိခံယူခဲ့သည်ထို့ကြောင့်နောက်ဆုံးသောကာလတွင်သူ၏လူဇာတိခံယူခြင်းသည်နောက်ဆုံးအကြိမ်ဖြစ်သည်မှာပြောစရာပင်မလိုပေသူသည်သူ၏ဆောင်ရွက်ချက်များကိုထုတ်ဖော်ရန်ကြွလာခဲ့သည်အကယ်၍ဤအဆင့်တွင်သူသည်လူသားတို့မျက်မြင်တွေ့ရန်အလို့ငှာအမှုကိုကိုယ်တိုင်ကိုယ်ကျလှုပ်ဆောင်ရန်အတွက်လူဇာတိကိုမခံယူခဲ့လျင်လူသားတို့သည်သူတို့၏အယူဆများအတိုင်းဖျားသခင်သည်လူယောက်ျားသာဖြစ်သည်လူမိန်းမမဟုတ်ဟုသောအယူဆကိုထာဝစဉ်လက်ကင်ထားမည်သာဖြစ်သည်ဤအရာများမတိုင်မီတွင်လူသားမျိုးနွယ်အလုံးသည်ဖျားသခင်မှာအမျိုးသားသာလျှင်ဖြစ်နိုင်သည်အမျိုးသမီးကိုဖျားသခင်ဟုခေါ်ဆို၍မရနိုင်ဟု၍ယုံကြည်ထားကြသည်
အကြောင်းမှာလူသားမျိုးနွယ်အားလုံးသည်ယောက်ျားများမှာမိန်းမများအပေါ်တွင်အုပ်စိုးရသောအာဏာရှိသည်ဟုမှတ်ယူကြ၍ပင်ဖြစ်သည်ယောက်ျားများမှလွဲ၍မည်သည့်အမျိုးသမီးများအုပ်စိုးခြင်းအခွင့်အာဏာကိုမခံယူထိုက်ဟု၍သူတို့ထင်မြင်ယူဆထားကြသည်ထို့မျှသာမကယောက်ျားသည်မိန်းမတို့၏ဦးခေါင်းဖြစ်ပြီးမိန်းမများသည်ယောက်ျားများကိုနာခံရမည်ဖြစ်ကာသူတို့ထက်တာလွန်နေ၍မရဟု၍ပင်သူတို့ပြောကြသည်အတိတ်ကာလများကယောက်ျားသည်မိန်းမ၏ဦးခေါင်းဖြစ်ရမည်ဟုပြောခဲ့သောအချိန်တွင်ထိုစကားသည်မွေ၏လှည့်ပြားခြင်းကိုခံခဲ့ရသည့်အာဒံနှင့်အေဝါကိုရည်ညွှန်းပြောခဲ့ခြင်းဖြစ်ပြီးကဘာဦးစာကရေဟောဝါဖန်ဆင်းခဲ့သည့်လူယောက်ျားနှင့်လူမိန်းမကိုပြောခြင်းမဟုတ်ပေမှန်ပေသည်အမျိုးသားများသည်သူ၏မိသားစုကိုကျွေးမွေးထောက်ပံ့ရသကဲ့သို့ပင်အမျိုးသမီးများသည်လည်းသူတို့၏အမျိုးသားများကိုနာခံ၍ချစ်ခင်ကျင်နာရမည်ဖြစ်သည်ဤအရာတို့မှာလူသားမျိုးနွယ်ကကဘာကြီးပေါ်ရှိသူတို့၏အသက်တာများတွင်လိုက်နာရမည်ရေဟောဝါချမှတ်ထားသောစီရင်ထုံးဖွဲ့ချက်များနှင့်ဥပဒေသများပင်ဖြစ်သည်ရေဟောဝါသည်လူမိန်းမကိုကိုယ်ခင်မွန်း၏အလိုသို့လိုက်၍သူ၏အုပ်စိုးခြင်းကိုလည်းခံရမည်ဟုပြောခဲ့သည်ထိုကဲ့သို့သူပြောဆိုခဲ့သည်မှာလူသားမျိုးနွယ်သည်လူယောက်ျားနှင့်လူမိန်းမနှစ်ဦးလုံးကိုဆိုလိုသည်ရေဟောဝါ၏အုပ်စိုးမှုအောက်တွင်တာမန်အသက်တာဖြင့်အသက်ရှင်နိုင်ရန်ဖြစ်ပြီးထို့သောအားဖြင့်လူသားမျိုးနွယ်၏အသက်တာများသည်ဖွဲ့စည်းတည်ဆောက်မှုရှိနေရန်နှင့်သူတို့၏တင့်လျော်ကောင်းမွန်သည့်စနစ်ကျနာမှုမှမကျဆင်းသွားရန်ဖြစ်သည်ထို့ကြောင့်ရေဟောဝါသည်ယောက်ျားနှင့်မိန်းမတို့ညီတို့လှုပ်ဆောင်ရမည်ဆိုသည်နှင့်ပတ်သက်၍တင့်လျော်သည့်စီးမြင်ဥပဒေများကိုချမှတ်ပေးခဲ့သည်သို့တော်လည်းဤအရာသည်လောကကမ္ဘာပေါ်တွင်အသက်ရှင်နေထိုင်ကြသည့်ဖန်ဆင်းခံတတ္တဝါများအတွက်သာဖြစ်ပြီးဖျားသခင်ခံယူသောဇာတိခန္ဓာနှင့်သက်ဆိုင်ခြင်းလုံးဝမရှိကြဖျားသခင်သည်သူဖန်ဆင်းထားသောအရာများနှင့်အဘယ်ကဲ့သို့တူညီနေနိုင်မည်နည်းသူ၏နှုတ်ကပတ်တော်များသည်သူဖန်ဆင်းခဲ့သည့်လူတတ္တဝါများကိုသာရည်ညွှန်းထားခြင်းဖြစ်သည်လူသားမျိုးနွယ်တို့အနေဖြင့်ပုံမှန်အသက်တာများကိုရှင်သန်နေထိုင်ရန်လို့ငါယောက်ျားမိန်းမတို့အတွက်စီးမြင်များကိုဖျားသခင်ထူထောင်ပေးခဲ့ခြင်းဖြစ်သည်အစဦး၌ရေဟောဝါသည်လူသားမျိုးနွယ်ကိုဖန်ဆင်းခဲ့သောအခါသူသည်လူနှမျိုးကိုဖန်ဆင်းခဲ့သည်ထိုနှမျိုးမှာအမျိုးသားနှင့်အမျိုးသမီးပင်ဖြစ်သည်ထို့ကြောင့်သူခံယူသည့်ဇာတိခန္ဓာများလည်းအမျိုးသားနှင့်အမျိုးသမီးဟု၍ကွဲပြားသည်သူအနေဖြင့်သူ၏အမှုကိုအာဒံနှင့်အေဝါတို့ကိုပြောခဲ့သည်သူ၏နှုတ်ကပတ်တော်များအပေါ်တွင်မူတည်၍ဆုံးဖြတ်ခဲ့ခြင်းမဟုတ်ပေနှစ်ကြိမ်နှစ်ခါလူဇာတိကိုခံယူခြင်းသည်လူသားမျိုးနွယ်ကိုရှေးဥစွာသူဖန်ဆင်းခဲ့စဉ်အချိန်ကသူ၏အတွေးနှင့်အညီပင်သတ်မှတ်ခဲ့ခြင်းဖြစ်သည်တနည်းအားဖြင့်ဆိုသောဖျားသခင်သည်သူ၏နှစ်ကြိမ်လူဇာတိခံယူသည့်အမှုကိုအမျိုးသားနှင့်အမျိုးသမီးတို့အပေါ်အခြေခံ၍ထိုသူတို့ဖောက်ပြန်ဖျက်ဆီးခြင်းမခံရမီပြီးပြည့်စုံအောင်လုပ်ခဲ့ခြင်းဖြစ်သည်အကယ်၍သာလူသားမျိုးနွယ်အနေဖြင့်မွေ၏လှည့်ပြားခြင်းကိုခံခဲ့ရပြီးသောအာဒံနှင့်အေဝါတို့ကိုရေဟောဝါပြောခဲ့သည့်နှုတ်ကပတ်တော်များကိုယူ၍ယင်းတို့ကိုဖျားသခင်၏လူဇာတိခံယူခြင်းအမှုအပေါ်၌အသုံးချမည်ဆိုလျှင်ယေရှုသည်လည်းသူလှုပ်ထိုက်သည့်အတိုင်းသူ၏ဇနီးမယားကိုချစ်ခဲ့ရလိမ့်မည်မဟုတ်လောဤနည်းအားဖြင့်ဆိုလျှင်
ဖျားသခင်သည်ဖျားသခင်ဖြစ်ပါအောင်မည်လောထိုကဲ့သို့ဖြစ်သည်ဆိုလျှင်လဲသူ့အနေဖြင့်သူ၏အမှုကိုပြီးမြောက်အောင်လှုပ်ဆောင်၍ရနိုင်ပါအောင်မည်လောအကယ်၍သာဖျားသခင်ခံယူသောဇာတိခန္ဓာသည်အမျိုးသမီးဖြစ်နေသည်မှာမှားယွင်းသည်ဆိုလျှင်ဖျားသခင်ကလူမိန်းမကိုဖန်ဆင်းခဲ့ခြင်းမှာအကြီးမားဆုံးသောမဟာအမှားကြီးဖြစ်နေခဲ့လိမ့်မည်မဟုတ်လောလူသားတို့အနေဖြင့်ဖျားသခင်သည်လူမိန်းမအသွင်ဖြင့်လူဇာတိကိုခံယူခြင်းမှာမှားယွင်းသည်ဟုယုံကြည်နေစေဖြစ်လျင်ထိမ်းများစုံဖက်ခြင်းကိုမပြုခဲ့ဘဲသူ၏ဇနီးမယားကိုချစ်၍မရနိုင်ခဲ့သောယေရှုသည်လည်းယခုလက်ရှိလူဇာတိခံယူခြင်းကဲ့သို့ပင်မှားယွင်းနေမည်မဟုတ်လောသင်နေဖြင့်ဧဝအားယေဟောဝါပြောခဲ့သည့်နှုတ်ကပတ်တော်ကိုယူ၍လက်ရှိအချိန်တွင်ရှိသည့်ဖျားသခင်၏လူဇာတိခံယူခြင်းအမှန်တရားကိုတိုင်းထွာသည့်အတွက်ဂျေဇုတော်ကာလတွင်လူဇာတိခံယူခဲ့သည့်သခင်ယေရှုကိုအာဒံအားယေဟောဝါပြောခဲ့သည့်နှုတ်ကပတ်တော်ကိုယူ၍သင်သည်ဝေဖန်မည်ပင်ဖြစ်သည်ရှင်တို့မှာတခုတည်းဖြစ်ပြီးတူညီကြသည်မဟုတ်လောသင်နေဖြင့်သခင်ယေရှုအားမွေဤလှည့်ပြားမှုကိုမခံရသည်လူယောက်ျားကိုအကြောင်းပြု၍တိုင်းတာသည်ဆိုလျှင်သင်နေဖြင့်ယနေ့ကာလလူဇာတိကိုခံယူခြင်း၏အမှန်တရားကိုမွေဤလှည့်ပြားမှုကိုခံခဲ့ရသည့်လူမိန်းမကိုအကြောင်းပြု၍တိုင်းတာဆုံးဖြတ်ရမည်မဟုတ်ထို့သောလှုပ်ဆောင်လျင်ထိုအရာသည်တရားလိမ့်မည်မဟုတ်ပေဖျားသခင်ကိုထိုနည်းလမ်းဖြင့်တိုင်းတာခြင်းကသင်၌စင်ကြင်တုံတရားကင်းမဲ့ကြောင်းသက်သေပြသည်ယေဟောဝါသည်နှစ်ကြိမ်တိုင်တိုင်လူဇာတိကိုခံယူစဉ်တွင်သူဇာတိခန္ဓာ၏မိန်းမဖြစ်ခြင်းယောက်ျားဖြစ်ခြင်းတို့သည်မွေဤလှည့်ပြားခြင်းကိုမခံရသည့်ယောက်ျားမိန်းမတို့နှင့်သာသက်ဆိုင်သည်မွေဤလှည့်ပြားခြင်းကိုမခံရသည့်လူယောက်ျားနှင့်မိန်းမတို့နှင့်အညီနှစ်ကြိမ်တိုင်သူလူဇာတိခံယူခဲ့ခြင်းဖြစ်သည်ယေရှု၏လူယောက်ျားဖြစ်ခြင်းသည်မွေဤလှည့်ပြားခြင်းကိုခံခဲ့ရသည့်အာဒံနှင့်တူညီနေသည်ဟုမထင်နှင့်လူယောက်ျားဖြစ်ခြင်းနှစ်ခုတို့သည်လုံးဝပတ်သက်ခြင်းမရှိသကဲ့သို့ထိုသူနှစ်ဦးသည်လုံးဝခြားနာသည့်သဘာဝဗီဇနှစ်ခုရှိသည့်အမျိုးသားများဖြစ်ကြသည်ယေရှု၏လူယောက်ျားဖြစ်ခြင်းမှာသူသည်အမျိုးသမီးများအားလုံး၏ဦးခေါင်းဖြစ်တော်လဲအမျိုးသားများအားလုံး၏ဦးခေါင်းမဟုတ်သည်ကိုသက်သေပြခြင်းမျိုးမဟုတ်သည်မှာသေချာသည်မဟုတ်လောသူသည်ယူဒလူမျိုးအားလုံးတို့၏အမျိုးသားအမျိုးသမီးအားလုံးအပါအဝင်ရှင်ဘုရင်မဟုတ်လောသူသည်ဖျားသခင်ကိုယ်တော်တိုင်ဖြစ်တော်မူသည်သူသည်မိန်းမအပေါင်းတို့၏ဦးခေါင်းသာလျှင်မဟုတ်ဘဲယောက်ျားသားများအားလုံးတို့၏ဦးခေါင်းလည်းဖြစ်သည်သူသည်ဖန်ဆင်းခံတတ္တဝါများအားလုံးတို့၏အရှင်သခင်ဖြစ်သကဲ့သို့ထိုအရာများအားလုံးတို့၏ဦးခေါင်းလည်းဖြစ်သည်ယေရှု၏ယောက်ျားဖြစ်မှုသည်မိန်းမအားလုံးတို့၏ဦးခေါင်းဖြစ်ခြင်း၏အမှတ်အသားဖြစ်ကြောင်းသင်အဘယ်ကဲ့သို့သတ်မှတ်နိုင်သနည်းထိုအရာသည်ဖျားသခင်ကိုပြစ်မှားခြင်းပင်ဖြစ်မည်မဟုတ်လောယေရှုသည်ဖောက်ပြန်ဖျက်ဆီးခြင်းမခံရသည့်လူယောက်ျားတဦးပင်ဖြစ်သည်သူသည်ဖျားသခင်ဖြစ်သည်သူသည်ခရစ်တော်ဖြစ်ကာသူသည်အရှင်သခင်ဖြစ်သည်ထိုသူသည်မြည်ကဲ့သို့သောနည်းဖြင့်ဖောက်ပြန်ဖျက်ဆီးခြင်းခံရသည့်အာဒံနှင့်တူနိုင်ပါမည်နီယေရှုသည်ဖျားသခင်၏အသန့်ရှင်းဆုံးသောဝိညာဉ်တော်မှဝတ်ဆင်ထားသည့်ဇာတိခန္ဓာပင်ဖြစ်သည်သူသည်အာဒံ၏လူယောက်ျားဖြစ်မှုကိုပိုင်ဆိုင်ထားသည့်ဖျားသခင်ဖြစ်သည်ဟုသင်အနေဖြင့်အဘယ်ကဲ့သို့
ပြောနိုင်သည်။ထို့သောဆိုပါကဖျားသခင်၏လှုပ်ဆောင်မှုအားလုံးသည်မှားယွင်းနေလိမ့်မည်မဟုတ်လော။ရှေးဟောဝါသည်မွေ၏လှည့်ပြားခြင်းကိုခံခဲ့ရသည်အာဒံ၏ယောက်ျားဖြစ်မှုနှင့်ဖွဲ့စည်းထားသောယေရှု၏အထဲသို့ပေါင်းစပ်နိုင်ခဲ့ပါမည်လော။လက်ရှိကာလ၏လူစားတိခံယူခြင်းသည်ယေရှုနှင့်လိင်အမျိုးအစားကွဲပြားတော်လဲသဘောတဘာဝအရယေရှုနှင့်တူညီသည့်လူစားတိခံယူသောဖျားသခင်အမှု၏အခြားသောတာရကတစ်ခုပင်မဟုတ်လော။မိန်းမသည်မွေ၏လှည့်ပြားခြင်းကိုပထမဦးဆုံးခံခဲ့ရသည့်သူဖြစ်သောကြောင့်လူစားတိခံယူသောဖျားသခင်သည်အမျိုးသမီးမဖြစ်နိုင်ပါဟုသင်နေဖြင့်ပြောရဲသေးသလော။မိန်းမသည်မတန့်ရှင်းဆုံးသောအရာနှင့်လူသားမျိုးနွယ်၏ဖောက်ပြန်ပျက်စီးခြင်းအရင်းအမြစ်ဖြစ်သည့်အတွက်ဖျားသခင်သည်အမျိုးသမီးအဖြစ်လူစားတိခံယူရန်လုံးဝမဖြစ်နိုင်ဟုသင်ပြောရဲသေးသလော။မိန်းမတို့သည်ယောက်ျားများကိုအမြဲတမ်းနာခံရမည်ဖြစ်ပြီးသူတို့သည်ဖျားသခင်ကိုဓာတ်ရိုက်ကိုးစားပြုခြင်းသို့မဟုတ်ထင်ရှားဖော်ပြခြင်းမျိုးညီသည့်အခါမျှမလုပ်ရဟုသင်သည်ဆက်လက်၍ပြောဝံ့သေးသလော။ယခင်ကသင်သည်နားမလည်ပဲရှိနေခဲ့သည်ယခုတွင်မူသင်သည်ဖျားသခင်၏လှုပ်ဆောင်မှုများကိုပြစ်မှားနိုင်မည်လော။အထူးသဖြင့်ဖျားသခင်ခံယူသောဇာတိခန္ဓာကိုပြစ်မှားနိုင်မည်လော။အကယ်၍သင်သည်ဤအချက်ကိုမရှင်းလင်းပါကသင်ဤရှာကိုထိန်းချုပ်လျင်တာ၍ကောင်းပေမည်။သို့မဟုတ်ပါကသင်ဤမိုင်မဲမှုနှင့်မတိနားမလည်မှုသည်ထုတ်ဖော်ခြင်းခံရကာသင်ဤရုပ်ဆိုးအကြီးတန်းမှုသည်လည်းဖော်ထုတ်ခြင်းခံရလိမ့်မည်ဟုစိုးရိမ်စရာရှိ၏။သင်သည်အရာအလုံးကိုနားလည်နေသည်ဟုသင်ကိုယ်သင်ထင်မှတ်မထားနှင့်။သင်မြင်တွေ့ခဲ့ရသည့်အရာအလုံးနှင့်သင်တွေ့ကြုံခဲ့ရသည့်အရာများအလုံးတို့သည်သင်အနေဖြင့်ငါစီမံခန့်ခွဲမှုအစီအစဉ်ဤ1000ပုံတစ်ပုံကိုမျှနားလည်နိုင်ရန်လို့ငါလုံလောက်မှုမရှိဟုငါပြောသည်ထို့ကြောင့်သင်သည်အဘယ်ကြောင့်မန်တက်စွာလှုပ်ဆောင်နေသနည်းသင်ဤအနှဲငယ်မျှသောအရေးအချင်းနှင့်သိနှုတ်သောအသိပညာတို့သည်ယေရှုကသူ၏အမှုတွင်အသုံးပြုရန်အတွက်မူတစ်စက္ကန့်စာခန့်မျှပင်လုံလောက်မှုရှိမည်မဟုတ်ပေသင်၌အမှန်တကယ်တွင်အတွေ့အကြုံမြည်မျှရှိသနည်းသင်ဘဝတစ်လျှောက်လုံးတွင်သင်မြင်တွေ့ခဲ့ရသည့်အရာများသင်ကြားခဲ့ရသည့်အရာများအလုံးနှင့်သင်စဉ်းစားတွေးခေါ်ခဲ့သည့်အရာများသည်တခဏအတွင်းငါလှုပ်ဆောင်သည့်အရာများထက်နည်းနေသေးသည်သင်အနေဖြင့်ဝေဖန်ခြင်းနှင့်အပြစ်ရှာခြင်းမပြုလျင်အကောင်းဆုံးဖြစ်မည်သင်အနေဖြင့်သင်စိတ်ကြိုက်မာနထောင်လွှားနိုင်သည်သို့သောသင်သည်ပရွက်စိတ်ထက်သေးငယ်သည့်ဖန်ဆင်းခံတတ္တဝါပင်ဖြစ်သည်သင်ဤဝမ်းပိုက်ထဲတွင်ရှိသမျှသောအရာများအလုံးသည်ပရွက်စိတ်တစ်ကောင်ဤဗိုက်ထဲတွင်ရှိသည့်အရာထက်ပင်နည်းနေသေးသည်သင်၌အတွေ့အကြုံနှင့်ဝါရင်ခြင်းတို့ရှိသည်ဆိုယုံနှင့်သင်သည်လက်ဟန်ခြေဟန်ပပနှင့်ကြီးကျယ်သည့်စကားများကိုပြောဆိုခွင့်ရှိသည်ဟုထင်မှတ်မနေနှင့်သင်၏အတွေ့အကြုံနှင့်ဝါရင်ခြင်းတို့သည်ငါမွတ်ဆိုထားသည့်နှုတ်ကပတ်တော်များ၏ထုတ်ကုန်ပင်ဖြစ်သည်မဟုတ်လောသင်၏လှုပ်ဆောင်မှုနှင့်ကြိုးစားအားထုတ်မှုတို့ကြောင့်ထိုအရာတို့ကိုသင်ရရှိသည်ဟုထင်မှတ်နေသလောယနေ့
ငါလူစားတိခံယူခဲ့ကြောင်းကိုသင်တွေ့မြင်သည်ထိုအရာတစ်ခုတည်းကြောင့်ပင်သင်၌အယူအဆများစွာရှိနေသည်ယင်းမှထွက်လာသည့်အယူအဆများမှာအဆုံးမရှိပေငါဤလူစားတိခံယူခြင်းကြောင့်သာမဟုတ်လျင်သင်အနေဖြင့်တာမန်ထက်လွန်ကဲသောအရေးအချင်းများရှိနေစေကမူသင်၌အယူအဆများစွာရှိနေမည်မဟုတ်ပေထိုအရာများမှသင်၏အယူအဆများထွက်ပေါ်လာသည်မဟုတ်လောအကယ်၍ယေရှုသည်ထိုပထမအကြိမ်တွင်လူစားတိမခံယူခဲ့လျင်သင်အနေဖြင့်လူစားတိခံယူခြင်းကိုသိပင်သိနိုင်မည်လောဘုရားသခင်၏ဒုတိယအကြိမ်လူစားတိခံယူခြင်းကိုဝေဖန်ရန်အတွက်ကြိုးစားနေသည့်ရိုင်းဆိုင်သောစိတ်များသင်၌ရှိနေခြင်းမှာထိုပထမအကြိမ်လူစားတိခံယူခြင်းကသင်ကိုအသိပညာများပေးခဲ့သောကြောင့်မဟုတ်လောအဘယ်ကြောင့်နှင့်သင်သည်နာခံမှုရှိသောနောက်လိုက်ဖြစ်ရမည်စားထိုအရာများကိုလေ့လာဖို့ရန်အတွက်ကြိုးစားနေရသည်။သင်အနေဖြင့်ဤရေစီးကြောင်းထဲသို့ဝင်ရောက်လာပြီးလူစားတိခံယူသောဖျားသခင်၏ရှေ့တော်သို့လာသောအခါတွင်သူ့ကိုသူတေသနာပြုဖို့ရန်သူသည်သင်ကိုအခွင့်ပေးမည်လော။သင်အနေဖြင့်သင်မိသားစု၏ရာဇဝင်ကိုသူတေသနာပြုနိုင်သည်။သို့တော်လည်းသင်အနေဖြင့်ဖျားသခင်၏မိသားစုရာဇဝင်ကိုသူတေသနာပြုရန်ကြိုးစားမည်ဆိုလျှင်ယနေ့ကာလ၏ဖျားသခင်သည်ထိုကဲ့သို့သောလေ့လာမှုကိုပြုရန်သင်ကိုခွင့်ပြုမည်လောသင်သည်မြက်ကန်းနေသည်မဟုတ်လောသင်သည်မိမိကိုမိမိအထင်မြင်သေးခံရအောင်လှုပ်ဆောင်နေသည်မဟုတ်လောအကယ်၍ယေရှု၏အမှုသည်ဤနောက်ဆုံးသောကာလ၏အမှုအစဉ်ကဖြည့်စွက်မပေးဘဲလှုပ်ဆောင်ပြီးစီးခဲ့သည်ဆိုလျှင်လူသားများသည်ယေရှုသာလျှင်ဖျားသခင်၏တပါးတည်းသောသားတော်ဖြစ်သည်တနည်းအားဖြင့်ဆိုသောဖျားသခင်တွင်သားတော်တပါးတည်းရှိသဖြင့်၎င်းနောက်မှအခြားအမည်နာမတစ်ခုနှင့်ကြွလာသည်မည်သူမဆိုသည်ဖျားသခင်ကိုယ်တော်တိုင်ဖြစ်ရန်မဆိုထားနှင့်ဖျားသခင်၏တပါးရီသောသားတော်မဖြစ်နိုင်ဟုသည့်အယူအဆကိုထာဝရဖတ်တွယ်ထားကြလိမ့်မည်လူသားများတွင်ရှိနေသည့်အယူအဆတစ်ခုမှာအပြစ်ဖြေရာရည်ဖြစ်အစေခံသောသူသို့မဟုတ်ဖျားသခင်၏ကိုယ်စားတကိုးကိုရရှိထားသောသူနှင့်လူသားမျိုးနွယ်အားလုံးကိုရွေးနှုတ်သောသူညီသူမဆိုသည်ဖျားသခင်၏တပါးတည်းသောသားတော်ဖြစ်သည်ဟု၍ပင်ဖြစ်သည်ကြွလာသောသူသည်လူယောက်ျားဖြစ်နေသည်၍ထိုသူအားဖျားသခင်၏တဦးတည်းသောသားတော်နှင့်ဖျားသခင်ကိုကိုးစားပြုသူဖြစ်မှတ်ယူရမည်ဟုယုံကြည်ကြသောလူအချို့ရှိသည်ယေရှုသည်ယေဟောဝါ၏သားတော်ဖြစ်ပြီးတပါးတည်းသောသားတော်ဖြစ်သည်ဟု၍ပြောကြသောလူအချို့ပင်ရှိသည်ထိုသို့သောအယူဆများမှာလွန်ကဲလာသည်မဟုတ်ပေလောအကယ်၍သာဤလှုပ်ဆောင်မှုအစဉ်သည်နောက်ဆုံးသောခေတ်တွင်မှဆောင်ရွက်၍မပြီးလျှင်ဖျားသခင်နှင့်ပတ်သက်၍လူသားမျိုးနွယ်တစ်ရက်လုံးသည်အမှောင်ထုရိပ်အောက်တွင်ဖုံးကွယ်ထားခြင်းခံနေရမည်ဖြစ်သည်ဤကဲ့သို့သာဖြစ်ခဲ့မည်ဆိုလျှင်ယောက်ျားသည်မိန်းမထက်မြင့်မြတ်သည်ဟုမိမိကိုမိမိတွေးထင်လိမ့်မည်ဖြစ်ပြီးမိန်းမတို့သည်လည်းမြည်သည့်အခါမျှခေါင်းဖော်ဝင်လိမ့်မည်မဟုတ်ချေထို့သောဆိုလျှင်မိန်းမတစ်ယောက်တလေမျှကယ်တင်ခြင်းခံရလိမ့်မည်လည်းမဟုတ်ပေဖျားသခင်သည်ယောက်ျားတစ်ဦးဖြစ်သည်ထို့ပြင်ဖျားသခင်သည်မိန်းမများကို
အစင်မနှစ်သက်ဖဲသူတို့အားကယ်တင်ခြင်းကိုပေးသနာမည်မဟုတ်ဟုလူတို့ကအမြဲယုံကြည်ကြသည်ဤသို့သာဆိုလျှင်ယေဟောဝါဖန်ဆင်းခဲ့ပြီးဖောက်ပြန်ဖျက်ဆီးခြင်းခံခဲ့ရသည့်လူမိန်းမများအနေဖြင့်ကယ်တင်ခံရမည့်အခွင့်အရေးကိုဘယ်သောအခါမျှမရရှိနိုင်မည်မှာမှန်နေလိမ့်မည်မဟုတ်လောထို့နောက်ယေဟောဝါအနေဖြင့်လူမိန်းမကိုဖန်ဆင်းခဲ့ခြင်းဧဝကိုဖန်ဆင်းခဲ့ခြင်းသည်အတိတ်ပဲမရှိဖြစ်သွားလိမ့်မည်မဟုတ်လောပြီးလျှင်လူမိန်းမသည်ထာဝရကာလတိုင်ပျက်စီးသွားမည်မဟုတ်လောထိုအကြောင်းကြောင့်နောက်ဆုံးသောကာလရှိအမှု၏အစဉ်ကိုလူမိန်းမကိုသာမဟုတ်ဘဲလူသားမျိုးနွယ်အားလုံးကိုကယ်တင်နိုင်ရန်အတွက်လှုပ်ဆောင်ရမည်ဖြစ်သည်အကယ်၍ဖျားသခင်သည်အမျိုးသမီးအဖြစ်လူစားတိခံယူခဲ့မည်ဆိုပါလျှင်ယင်းမှာလူမိန်းမကိုကယ်တင်ရန်အလို့ငါသာဖြစ်လိမ့်မည်ဟုတဦးဦးကတွေးထင်ပါလျှင်ထိုသူမှာဧကန်စင်စစ်မိုက်မဲသောသူပင်ဖြစ်လိမ့်မည်ယနေ့ကာလ၏အမှုသည်ကျေးဇူးတော်ခေတ်၏အမှုကိုရှေ့သို့တွန်းပို့ပေသည်ဆိုလိုသည်မှာအနှစ်6000စီမံခန့်ခွဲမှုအစီအစဉ်တစ်ရက်လုံးအောက်၌ပြုသောအမှုသည်ရှေ့သို့တိုးလာခြင်းဖြစ်သည်ကျေးဇူးတော်ခေတ်သည်အဆုံးသတ်သွားပြီဖြစ်တော်လဲဖျားသခင်၏အမှု၌တိုးတက်မှုရှိသည်အမှု၏ဤအဆင့်သည်ကျေးဇူးတော်ခေတ်နှင့်ပြည့်ညတ်တော်ခေတ်တို့အပေါ်တွင်အခြေခံ၍တည်ဆောက်ထားခြင်းဖြစ်သည်ဟုအဘဲကြောင့်ငါသည်ထက်တလဲလဲပြောသည်။အဘဲကြောင့်ဆိုသောယနေ့ဤအမှုသည်ကျေးဇူးတော်ခေတ်တွင်လှုပ်ဆောင်ခဲ့သောအမှု၏အဆက်ဖြစ်ပြီးပြည့်ညတ်တော်ခေတ်တွင်လှုပ်ဆောင်ခဲ့သောအမှုအပေါ်တိုးတက်လာမှုလည်းဖြစ်သောကြောင့်ဖြစ်သည်။ထိုအဆင့်သုံးခုမှာတစ်ခုနှင့်တစ်ခုတင်းကျပ်စွာဆက်နွယ်လျက်ရှိနေပြီးကွင်းဆက်တစ်ခုနှင့်တစ်ခုနီးကပ်စွာချိတ်ဆက်နေသည်အမှုဤအဆင့်သည်ယေရှုလှုပ်ဆောင်ခဲ့သည့်အမှုပေါ်တွင်အခြေခံထားသည်ဟုအဘယ်ကြောင့်ငါပြောသည်အကယ်၍သာဤအဆင့်သည်ယေရှုလှုပ်ဆောင်ခဲ့သည့်အမှုအပေါ်တွင်အခြေမခံထားလျင်ဤအဆင့်တွင်နောက်ထပ်တစ်ကြိမ်ကားစဉ်တင်တက်ခြင်းတစ်ခုဖြစ်ပျက်ရန်လိုလိမ့်မည်ဖြစ်ကာပြီးခဲ့သောအဆင့်ဤရွေးနှုတ်ခြင်းအမှုကိုလည်းနောက်ထပ်ပြန်၍လှုပ်ဆောင်ရလိမ့်မည်ဖြစ်သည်ဤသည်မှာအတိတ်ပဲရှိမည်မဟုတ်ပေထို့ကြောင့်အမှုသည်လုံးဝပြီးဆုံးသွားခြင်းမဟုတ်ပဲခေတ်သည်ရှေ့သို့တိုးလာခြင်းဖြစ်ပြီးအမှု၏အဆင့်တန်းသည်ယခင်ကထက်သာ၍မြင့်မားလာခြင်းဖြစ်သည်အမှု၏ဤအဆင့်သည်ပြည့်ညတ်တော်ခေတ်၏အုတ်မြင့်ပေါ်တွင်နှင့်ယေရှုအမှု၏ကြောက်ပေါ်တွင်တည်ထားခြင်းဖြစ်သည်ဟုဆိုနိုင်သည်ဖျားသခင်၏အမှုကိုတဆင့်ပြီးတဆင့်တည်ဆောက်ထားခြင်းဖြစ်ပြီးယခုအဆင့်သည်အသစ်သောအစပြုခြင်းမဟုတ်ပေအမှု၏အဆင့်၃ဆင့်စလုံးပေါင်းစည်းခြင်းကိုသာလျှင်အနှစ်6000စီမံခန့်ခွဲမှုအစီအစဉ်ဟုမှတ်ယူနိုင်မည်ဖြစ်သည်ယခုအဆင့်၏အမှုကိုကျေးဇူးတော်ခေတ်အမှု၏အုတ်မြစ်ပေါ်တွင်အခြေခံလှုပ်ဆောင်ထားခြင်းဖြစ်သည်အကယ်၍အမှု၏ဤအဆင့်နှစ်ခုသည်ဆက်ဆက်မှုမရှိလျင်ကားတိုင်ပေါ်၌အသေးခံခြင်းသည်ယခုအဆင့်တွင်အဘယ်ကြောင့်ပြန်လည်၍မဖြစ်လာသနည်းငါသည်လူသား၏အဖြစ်များကိုတည်ဆောင်ခြင်းမပြုဘဲထိုအစားလူသားကိုဓာတ်ရိုက်တရားစီရင်ရန်နှင့်ပြစ်တင်ဆုံးမရန်ငါကြွလာသည်မှာအဘယ်ကြောင့်နည်းအကယ်၍လူသားများကိုတရားစီရင်ရန်နှင့်ပြစ်တင်ဆုံးမရန်ဖြစ်သည်ငါ၏အမှုနှင့်တန်ရှင်းသောဝိညာဉ်တော်၏ပဋိသန္ဓေဆွဲယူခြင်းအပြင်မဟုတ်ဘဲငါ၏
ယခုကြွလာခြင်းတို့သည်ကားတိုင်ပေါ်တွင်အသေးခံခြင်းကိုခြေရာခံမလိုက်လျင်ငါသည်လူသားကိုပြစ်တင်ဆုံးမရန်အရေးအချင်းပြည့်မီလိမ့်မည်မဟုတ်ပေငါသည်ယေရှုနှင့်တကိုယ်ရီဖြစ်သောကြောင့်သာလျှင်လူသားများကိုပြစ်တင်ဆုံးမဖို့ရန်နှင့်တရားစီရင်ရန်လို့ငါသည်ဓာတ်ရိုက်ကြွလာခြင်းဖြစ်သည်ဤအစဉ်ဤအမှုကိုယခင်အစဉ်ဤအမှုပေါ်တွင်လုံးလုံးလျားလျားတည်ဆောက်ထားသည်ထို့အတွက်ကြောင့်ဤအမှုမျိုးကသာလျှင်လူသားများကိုကယ်တင်ခြင်းသို့တဆင့်ပြီးတဆင့်ပို့ဆောင်နိုင်ခြင်းဖြစ်သည်ယေရှုနှင့်ငါသည်ဝိညာဉ်တော်တစ်ပါးထဲမှလာသည်ငါတို့နှစ်ဦးသည်ဇာတိခန္ဓာအားဖြင့်ဆက်ဆက်မှုမရှိတော့လဲငါတို့၏ဝိညာဉ်များမှမူတလုံးတဝတည်းပင်ဖြစ်သည်ငါတို့လှုပ်ဆောင်သည့်အကြောင်းအရာနှင့်ငါတို့လှုပ်ဆောင်သောမှုသည်တူညီမှုမရှိတော့လဲငါတို့၏အနှစ်သာရသည်အတူတူပင်ဖြစ်သည်ငါတို့၏ဇာတိခန္ဓာတို့သည်ခြားနားသောပုံသဏ္ဍာန်များကိုဆောင်တော်လဲထိုအရာသည်ခေတ်ကာလ၏အပြောင်းလဲနှင့်ငါတို့အမှု၏တောင်းဆိုမှုတို့မတူညီခြင်းကြောင့်ဖြစ်သည်ငါတို့၏အမှုတော်များသည်တူညီမှုမရှိပေထို့ကြောင့်ငါတို့ဖော်ဆောင်လာသောအမှုနှင့်လူသားကိုငါတို့ထုတ်ဖော်ပြသသောစိတ်သဘောထားသည်လည်းခြားနားလေသည်ထိုအကြောင်းကြောင့်ယနေ့လူသားများမြင်သောအရာနှင့်နားလေသောအရာသည်အတိတ်ကကဲ့သို့မဟုတ်တော့ချေရှင်တို့ဖြစ်ရခြင်းမှာခေတ်ကာလအပြောင်းလဲကြောင်းဖြစ်သည်သူတို့၏လိင်အမျိုးအစားနှင့်သူတို့ဇာတိခန္ဓာများ၏ပုံသဏ္ဍာန်သည်ကွဲပြားလျက်ရှိကာသူတို့သည်မိသားစုတစ်ခုတည်းတွင်သာမကအချိန်ကာလတစ်ခုတည်းတွင်မွေးဖွားလာခြင်းမဟုတ်လင်ကစားသူတို့၏ဝိညာဉ်များသည်တပါးတည်းပင်ဖြစ်သည်သူတို့၏ဇာတိခန္ဓာများသည်မျိုးရိုးသို့မဟုတ်ရုပ်ပိုင်းဆိုင်ရာအရာမြည်သည့်သွေးသားတော်ဆက်မှုမျိုးများမရှိလင်ကစားသူတို့သည်မတူညီသောအချိန်ကာလနှစ်ခုတွင်ဖျားသခင်ခံယူထားသောဇာတိခန္ဓာများဖြစ်သည်ဆိုသည့်အချက်ကိုမူညင်းပယ်၍မရပေသူတို့သည်တူညီသောသွေးသားမျိုးရိုးမှမဟုတ်သည့်ပြင်လူတို့၏ဘုံဘာသာစကားတစ်ခုတည်းကိုအတူမပြောတော့လဲတဦးသည်ယူဒလူမျိုးတို့၏ဘာသာစကားကိုပြောသည့်အမျိုးသားဖြစ်ပြီးနောက်တဦးသည်တရုတ်ဘာသာစကားကိုသာပြောသည့်အမျိုးသမီးဖြစ်သည်သူတို့သည်ဖျားသခင်ခံယူထားသည့်ဇာတိခန္ဓာများဖြစ်သည်ဆိုသည့်အချက်မှာငြင်းမရနိုင်သည့်အမှန်တရားပင်ဖြစ်သည်ဤအကြောင်းရင်းများကြောင့်သူတို့သည်မတူညီသည့်နိုင်ငံများတွင်နေထိုင်ပြီးသူတို့တဦးစီလှုပ်သင့်လှုပ်ထိုက်သည့်အမှုကိုမတူကွဲပြားသည့်အချိန်ပိုင်းခြားတို့တွင်လှုပ်ဆောင်ခြင်းဖြစ်သည်သူတို့၏ဝိညာဉ်သည်အတူတူပင်ဖြစ်ပြီးသူတို့သည်တူညီသောနှစ်သာရတို့ကိုပိုင်ဆိုင်ကြသောညာလေသူတို့ဇာတိခန္ဓာများ၏အပြင်ပန်းသဏ္ဍာန်တို့ကြားတွင်တူညီမှုများဟု၍ဘာဆိုပါမျှမရှိပေသူတို့၌တူညီသောလူသဘာဝသာရှိကြသည်သို့တော်လည်းသူတို့ဇာတိခန္ဓာများ၏အပြင်ရုပ်သဏ္ဍာန်ပိုင်းဆိုင်ရာနှင့်သူတို့မွေးဖွားလာသည့်အခြေအနေများအရဆိုပါကသူတို့သည်တဦးနှင့်တဦးမတူညီကြပေထိုအရာများသည်သူတို့၏သက်ဆိုင်ရာမှုသို့မဟုတ်သူတို့အပေါ်ထားရှိသောလူသား၏သိခြင်းပေါ်အကျိုးသက်ရောက်မှုမရှိပေအကြောင်းမှာနောက်ဆုံးပိတ်ခြုံငုံစမ်းစစ်သောသူတို့သည်တူညီသောဝိညာဉ်တော်ပင်ဖြစ်ပြီးမြည်သည့်အရာကမျှသူတို့ကိုခွဲခြား၍မရနိုင်သောကြောင့်ဖြစ်သည်သူတို့သည်သွေးသားအရဆက်ဆက်မှုမရှိတော့လဲသူတို့၏ဖြစ်တည်မှုတစ်ခုလုံးသည်သူတို့၏ဝိညာဉ်တော်များ၏စောင့်ရှောက်မှုအောက်တွင်ရှိနေပြီထိုအရာသည်သူတို့ကိုမတူညီသောအချိန်ကာလများတွင်မတူညီသောအမှုကိုခွဲခံပေးပြီး
သူတို့၏ဇာတိခန္ဓာများကိုလည်းမတူညီသောမျိုးရိုးများသို့ခွဲခန့်ပေသည်ယေဟောဝါ၏ဝိညာဉ်တော်သည်ယေရှုဝိညာဉ်တော်၏ဖခင်မဟုတ်တကဲ့သို့ယေရှု၏ဝိညာဉ်တော်သည်လည်းယေဟောဝါဝိညာဉ်တော်၏သားမဟုတ်ပေသူတို့သည်တလုံးတဝတည်းပင်ဖြစ်ကြပြီးတူညီသောဝိညာဉ်တော်ပင်ဖြစ်သည်ထိုနည်းတူစွာပင်ယနေ့ကာလ၏လူစားတိခံယူသောဖျားသခင်နှင့်ယေရှုသည်သွေးသားအဖြစ်ဆက်ဆက်မှုမရှိတော့လဲသူတို့သည်တလုံးတဝတည်းဖြစ်ကြသည်အကြောင်းမှာသူတို့၏ဝိညာဉ်များသည်လည်းတပါးတည်းဖြစ်သောကြောင့်ဖြစ်သည်ဖျားသခင်သည်တနာခြင်းနှင့်ချစ်ခင်ကျင်နာခြင်းမှုကိုလှုပ်ဆောင်နိုင်တဲ့ကဲ့သို့လူသားတို့အပေါ်ဖြောင့်မတ်သောတရားစီရင်ခြင်းနှင့်ပြစ်တင်ဆုံးမခြင်းမှုကိုလည်းလှုပ်ဆောင်နိုင်ပြီလျှင်လူသားများပေါ်ကျိန်ဆဲသောအမှုကိုလည်းပြုနိုင်သည်အဆုံးတွင်သူသည်ကမ္ဘာလောကကြီးကိုဖျက်ဆီးခြင်းနှင့်ဆိုးရုပ်သောသူများကိုအပြစ်ဒဏ်ခတ်ခြင်းအမှုကိုလှုပ်ဆောင်နိုင်သည်ထိုအရာများအလုံးကိုသူကိုယ်တိုင်လှုပ်ဆောင်သည်မဟုတ်လောဤသည်မှာဖျားသခင်၏အတိုင်းအဆမဲ့တကူပင်မဟုတ်သလောသူသည်လူသားအတွက်ဥပရိသများကိုပြဋ္ဌာန်းခြင်းနှင့်လူသားအတွက်ပြည့်ညတ်တော်များထုတ်ပြန်ခြင်းနှစ်ခုစလုံးကိုလှုပ်ဆောင်နိုင်ခဲ့သည်ထို့ပြင်သူသည်အစောပိုင်းဣသရေလလူမျိုးများကိုကမ္ဘာကြီးပေါ်တွင်အသက်ရှင်နေထိုင်ရာ၌ဦးဆောင်ပေးနိုင်ခဲ့ပြီးသူ၏အုပ်စိုးမှုအောက်တွင်ဣသရေလလူမျိုးများကိုထိန်းသိမ်းထားပြီးဗိမာန်တော်နှင့်ရစ်ပလင်များတိဆောက်ဖို့ရန်အတွက်လမ်းပြပေးနိုင်ခဲ့သည်သူ၏အာဏာကြောင့်သူသည်ဣသရေလလူမျိုးများနှင့်ကမ္ဘာပေါ်တွင်နှစ်ပေါင်း2000တိုင်တိုင်နေထိုင်ခဲ့သည်ဣသရေလလူမျိုးများသည်သူ့ကိုမပုန်ကန်ရဲခဲ့ပေထိုသူအလုံးတို့သည်ယေဟောဝါကိုကြောက်ရွံ့ပြီးသူ၏ပြည့်ညတ်တော်များကိုစောင့်ထိန်ခဲ့ကြသည်ထိုအရာမှာသူ၏အာဏာနှင့်အနန္တတကူကိုအရင်ခံ၍လှုပ်ဆောင်ခဲ့သောအမှုဖြစ်သည်ထို့နောက်ဂျေဇုတော်ခေတ်တွင်ယေရှုသည်ကြာဆုံးသွားပြီးသောလူသားမျိုးနွယ်တစ်ရက်လုံးကိုဣသရေလလူမျိုးများသာမဟုတ်ရွေးနှုတ်ရန်အလို့ငါကြွဆင်းလာခဲ့သည်သူသည်လူသားများကိုတနာခြင်းနှင့်ချစ်ချင်းကရုဏာကိုပြသခဲ့သည်ဂျေဇုတော်ခေတ်တွင်လူသားများမြင်တွေ့ခဲ့ရသည့်ယေရှုသည်ချစ်ချင်းကရုဏာနှင့်ပြည့်နှက်နေခဲ့ပြီးလူသားများကိုအစဉ်အမြဲချစ်တော်သူဖြစ်ခဲ့သည်အကြောင်းမှာသူသည်လူသားမျိုးနွယ်ကိုအပြစ်မှကယ်တင်ရန်အလို့ငါကြွလာသောကြောင့်ဖြစ်သည်သူ၏ကားတိုင်းပေါ်အသေးခံခြင်းသည်လူသားမျိုးနွယ်ကိုအပြစ်မှလုံးလုံးလျားလျားရွေးနှုတ်ခဲ့သည့်အထိလူသားများ၏အပြစ်များကိုသူခွင့်လွှတ်နိုင်ခဲ့သည်ထိုချိန်ကာလတွင်ဖျားသခင်သည်လူသားတို့၏ရှေ့တွင်တနာခြင်းနှင့်ချစ်ချင်းကရုဏာတို့နှင့်ပေါ်ထွန်းလာခဲ့သည်ဆိုလိုသည်မှာသူသည်လူသားတို့အတွက်အပြစ်ဖြေရာရစ်ဖြစ်ခဲ့ပြီးလူသားတို့ထာဝရခွင့်လွှတ်ခြင်းကိုရရှိနိုင်ရန်လို့ငါသူတို့၏အပြစ်များအတွက်ကားတိုင်းပေါ်တွင်အသေးခံခဲ့သည်သူသည်တနာခြင်းဂရုဏာသီးခံခြင်းနှင့်ချစ်ချင်းမေတ္တာတို့နှင့်ပြေဝခဲ့သည်ထို့ပြင်ဂျေဇုတော်ခေတ်အတွင်းယေရှု၏နောက်သို့လိုက်ခဲ့သောသူများသည်လည်းထိုနည်းတူစွာအရာရာ၌သီးခံနိုင်ပြီးချစ်နိုင်ရန်ကြိုးစားခဲ့ကြသည်သူတို့၌စိတ်ရှည်ခြင်းရှိပြီးရိုက်နှက်ခြင်းကြိမ်ဆဲခြင်းသို့မဟုတ်ခဲနှင့်ပေါက်ခြင်းခံရသည့်အခါတွင်ပင်သူတို့သည်ဘယ်သောအခါမျှပြန်လည်မတိုက်ခိုက်ခဲ့ပေသို့သောနောက်ဆုံးသောအဆင့်တွင်ဤကဲ့သို့မဟုတ်နိုင်တော့ပေယေရှုနှင့်ယေဟောဝါသည်ဝိညာဉ်တော်တစ်ပါးတည်းနှင့်ဆိုင်တော်လဲသူတို့နှစ်ဦး၏အလုပ်သည်
အလုံးစုံမတူညီပေရေဟောဝါ၏အမှုမှာခေတ်ကာလကိုအဆုံးမသက်ပေးခဲ့ပေထိုစားကဘာပေါ်တွင်ရှိသည့်လူသားမျိုးနွယ်၏အသက်တာကိုစတင်လမ်းဖွင့်ပေးလျက်ခေတ်ကာလကိုလမ်းပြခဲ့သည်ယနေ့ကာလ၏အမှုမှာမူအကြီးကျယ်ဖောက်ပြန်ပျက်စီးနေသည့်တပါးအမျိုးသားတိုင်းနိုင်ငံများတွင်ရှိနေသောသူများကိုသိမ်းပိုက်ရန်အတွက်ဖြစ်ပြီးတရုတ်မျိုးရိုးကိုသာမဟုတ်ဘဲစัจ java လာတစ်ခုလုံးကိုလမ်းပြဖို့ရန်အတွက်ပင်ဖြစ်သည်ဤအမှုကိုတရုတ်တနိုင်ငံထဲတွင်သာလှုပ်ဆောင်နေသည်ဟုသင်အတွက်ထင်ကောင်းထင်ရပေမည်သို့တော်လည်းအမှန်တကယ်တွင်မူထိုမှုသည်တိုင်းတစ်ပါးသို့စတင်ပြန့်နှံ့လျက်ရှိနေပြီဖြစ်သည်တရုတ်နိုင်ငံပြင်ပမှလူများသည်စစ်မှန်သောလမ်းခီးကိုအဘဲကြောင့်အထက်ထက်အခါခါဖွေရှာကြသည်။အဘဲကြောင့်ဆိုသောဝိညာဉ်တော်သည်အားထုတ်ဆောင်ရွက်နေပြီးသားဖြစ်ပြီးယနေ့ပြောသောနှုတ်ကပတ်တော်များသည်စัจ java လာတစ်ခုလုံးရှိလူသားများအတွက်ရည်ညွှန်းထားသောကြောင့်ဖြစ်သည်။ဤသို့အားဖြင့်အမှုဤတစ်ဝက်ကိုလှုပ်ဆောင်နေပြီဖြစ်သည်။ကဘာကြီးကိုဖန်ဆင်းခဲ့သည့်အချိန်မှစပြီးလက်ရှိကာလထိဖျားသခင်၏ဝိညာဉ်တော်သည်ဤအမှုကြီးကိုစတင်လှုပ်ရှားစေခဲ့ပြီဖြစ်သည်ထို့ပြင်ခြားနာသောခေတ်ကာလများအတွင်းနှင့်ကွဲပြားသောတိုင်းနိုင်ငံများအကြားတွင်ကွဲပြားခြားနာသောအမှုကိုလှုပ်ဆောင်ခဲ့ပြီးဖြစ်သည်ခေတ်ကာလအသီးသီး၏လူသားများသည်ဖျားသခင်၏ကွဲပြားခြားနာသောစိတ်သဘောထားတစ်ခုကိုမြင်တွေ့ခဲ့ကြရပြီးယင်းကိုသူလှုပ်ဆောင်သောကွဲပြားခြားနာသည့်အမှုမှတစ်ဆင့်အလိုလျောက်ထုတ်ဖော်ထားခြင်းဖြစ်သည်သူသည်တနာခြင်းနှင့်ချစ်ချင်းကရုဏာပြေဝနေသည့်ဖျားသခင်ဖြစ်သည်သူသည်လူသားအတွက်အပြစ်ဖြေရာရစ်ဖြစ်ပြီးလူသား၏သိုးထိန်လည်းဖြစ်သည်သို့တော်လည်းသူသည်လူသားများ၏တရားစီရင်ခြင်းပြစ်တင်ဆုံးမခြင်းနှင့်ကြိမ်ခြင်းလည်းဖြစ်သည်သူသည်လူသားများကဘာကြီးပေါ်တွင်နှစ်ပေါင်း2000အသက်ရှင်နေထိုင်ရန်ဥဆောင်လမ်းပြပေးနိုင်ခဲ့ပြီးဖောက်ပြန်ပျက်စီးနေသည့်လူသားမျိုးနွယ်ကိုလည်းအပြစ်မှရွေးနှုတ်ပေးနိုင်ခဲ့သည်ယနေ့သူသည်သူ့ကိုမသိသည့်လူသားမျိုးနွယ်ကိုသိမ်းပိုက်နိုင်ပြီးအားလုံးကသူ့ကိုအပြည့်အဝကျိုးနွန်နာခံရန်အလို့ငါသူတို့ကိုသူ၏အုပ်ဆိုးခြင်းအောက်သို့ပြတ်ဝတ်စေနိုင်သည်အဆုံးတွင်ဖျားသခင်သည်လူတို့ကိုသူသည်တနာခြင်းနှင့်ချစ်ချင်းကရုဏာနှင့်ပြည့်သောဖျားသခင်သာမဟုတ်သည်ကို၎င်းဉာဏ်ပညာနှင့်အံ့ဩဖွယ်ရာများပြည့်သောဖျားသခင်သာမဟုတ်သည်ကို၎င်းတန်ရှင်းသောဖျားသခင်သာမဟုတ်သည်သာမကလူသားကိုတရားစီရင်သောဖျားသခင်လည်းဖြစ်ကြောင်းကို၎င်းပြသရန်အတွက်စัจ java လာတစ်ခုလုံးရှိလူသားတို့အထဲတွင်ရှိနေသည့်မစင်ကြယ်သည့်အရာများနှင့်မဖြောင့်မတ်သည့်အရာအလုံးတို့ကိုမီးရှို့ဖျက်ဆီးပစ်လိမ့်မည်ဖြစ်သည်လူသားမျိုးနွယ်ကြားတွင်ရှိသည့်စိုးရုပ်သည့်သူများအတွက်သူသည်မီးရှို့ဖျက်ဆီးခြင်းတရားစီရင်ခြင်းနှင့်အပြစ်ဒဏ်ပေးခြင်းပင်ဖြစ်ပြီးဆုံးလင်းစေခြင်းခံရမည့်သူများအတွက်မူသူသည်ဆင်းရဲဒုက္ခစစ်ဆေးပြုပြင်ခြင်းနှင့်စမ်းသပ်ခြင်းတို့ဖြစ်သည်သာမကနှစ်သိမ့်ခြင်းအစာအာဟာရနှုတ်ကပတ်တော်အားဖြင့်ထောက်ပံ့ခြင်း၊ကိုင်တွယ်ဆုံးမခြင်းနှင့်ပြုပြင်ခြင်းလည်းဖြစ်ပေသည်ထို့ပြင်တုတ်တင်ရှင်းလင်းခြင်းခံရသောသူများအတွက်သူသည်အပြစ်ဒဏ်ပေးခြင်းနှင့်ဒဏ်ခတ်ခြင်းဖြစ်သည်ငါကိုပြောလော့ဖျားသခင်သည်အနန္တတကူရှိသည်မဟုတ်သလောသင်တွေးထင်သကဲ့သို့ကားတိုင်ထက်တွင်အသေးခံယုံသာမဟုတ်ဘဲသူသည်အမှုအလုံးနှင့်မြည်သည့်အမှုကိုမဆိုတက်ဆွမ်းနိုင်သည်သင်သည်ဖ
ဖျားသခင်ကိုအထင်သေးလွန်းသည်တကားသူတတ်နိုင်သည့်အရာအလုံးမှာလူသားမျိုးနွယ်တစ်ရက်လုံးကိုကားတိုင်ပေါ်တွင်သူ၏အသေးခံခြင်းဖြင့်ရွေးနှုတ်ခြင်းသာဖြစ်သည်ဟုသင်ယုံကြည်နေသလောထို့သောပြီးလျှင်သင်သည်အသက်ပင်၏အသီးကိုစားပြီးအသက်ရည်စီးရာမြင့်မှရေကိုတောက်သုံးရန်သူ့နောက်သို့ကောင်းကင်ဘုံထိလိုက်အောင်မည်လောထိုမျှလောက်ရိုးရှင်းနိုင်သလောငါကိုပြောပြလောသင်သည်မြည်သည့်အရာကိုပြီးမြောက်အောင်လှုပ်ဆောင်ခဲ့ပြီနီယေရှု၏အသက်တာသင်ထံတွင်ရှိနေပြီလောသင်သည်အမှန်ပင်သူ့အားဖြင့်ရွှေနှုတ်ခြင်းခံခဲ့ရသည်သို့သောကားတိုင်ပေါ်တွင်အသေးခံခြင်းသည်ယေရှုကိုယ်တော်တိုင်၏အမှုပင်ဖြစ်သည်သင်သည်လူသားတဦးအနေဖြင့်မြည်သည့်တာဝန်ဝတ္တရားကိုဖြည့်ဆည်းပြီးခဲ့ပြီနီသင်၌အပြင်ပန်းဘာသာတရားကိုင်းဆိုင်မှုသာရှိပြီးသူ၏လမ်းစဉ်ကိုသင်နားမလည်ပေယင်းသည်သူ့ကိုသင်ပေါ်လွင်စေသည့်နည်းပေလောအကယ်၍သင်သည်ဖျားသခင်၏အသက်ကိုရရှိမထားလျင်သို့မဟုတ်ဖျားသခင်၏ဖြောင့်မတ်သည့်စိတ်သဘောထားအလုံးစုံကိုတွေ့မြင်မထားလျင်သင်အနေဖြင့်အသက်ကိုပိုင်ဆိုင်သောသူတစ်ဦးဖြစ်သည်ဟုပြောဆို၍မရနိုင်သကဲ့သို့ကောင်းကင်နိုင်ငံတော်၏တကားဝကိုဖြတ်ကျော်သွားဖို့ရန်သင်ထိုက်တန်မည်မဟုတ်ပေဖျားသခင်သည်ဝိညာဉ်တော်တစ်ပါးဖြစ်သည်သာမကသူသည်လူစားတိလည်းခံယူနိုင်သည်ထို့အပြင်သူသည်ဖုံးတော်၏ခန္ဓာကိုယ်ပင်ဖြစ်သည်သင်တို့သည်ယေရှုကိုမမြင်ဘူးကြတော့လဲဣသရေလလူမျိုးတို့သည်ထိုခေတ်မှယူဒလူမျိုးတို့သည်သူ့ကိုမျက်မြင်တွေ့ခဲ့ကြသည်အစအဦးတွင်သူသည်အသွေးအသားခန္ဓာကိုယ်ရှိခဲ့တော်လဲကားတိုင်ထက်တွင်သူအသေးခံပြီးသည့်နောက်သူသည်ဖုံးတော်၏ခန္ဓာကိုယ်ဖြစ်လာခဲ့သည်သူသည်အလုံးစုံကိုလွှမ်းခြုံသောဝိညာဉ်တော်ဖြစ်ပြီးနေရာတိုင်းတွင်အမှုကိုလှုပ်ဆောင်နိုင်သည်သူသည်ရှေဟောဝါသို့မဟုတ်ယေရှုသို့မဟုတ်မေရှိယဖြစ်နိုင်ပြီးနောက်ဆုံးတွင်သူသည်အနန္တတကုရှင်ဖျားသခင်လည်းဖြစ်လာနိုင်သည်သူသည်ဖြောင့်မတ်ခြင်းတရားစီရင်ခြင်းနှင့်ပြစ်တင်ဆုံးမခြင်းဖြစ်သည်သူသည်ကြိမ်ခြင်းနှင့်အမျက်ဒေါသလည်းဖြစ်သည်သို့တော်လည်းသူသည်တနာခြင်းနှင့်ချစ်ချင်းကရုဏာလည်းဖြစ်သည်သူလှုပ်ဆောင်ခဲ့သည့်အမှုအလုံးတို့သည်သူ့ကိုကိုးစားပြုရန်တက်ဆွမ်းနိုင်သည်သူသည်မြည်သို့သောဖျားမျိုးဖြစ်သည်ဟုသင်ပြောသည်။သင်အနေဖြင့်မရှင်းပြနိုင်ပေ။ကိုရောသည်မြည်သို့သောဖျားမျိုးဖြစ်သည်ကိုကျွန်ုပ်သည်လည်းမပြောပြနိုင်ပါဟု၍သာသင်ပြောနိုင်သည်။ဖျားသခင်သည်အဆင့်တစ်ခုတွင်ရွေးနှုတ်ခြင်းအမှုကိုလှုပ်ဆောင်ခဲ့သည့်အတွက်ကြောင့်ဖျားသခင်သည်တနာခြင်းနှင့်ချစ်ချင်းကရုဏာဖြင့်ပြေဝသောဖျားသခင်အစဉ်အမြဲဖြစ်သည်ဟုကောက်ချက်မချနှင့်သူသည်တနာခြင်းနှင့်ချစ်ချင်းကရုဏာပြေဝသည်ဖျားသခင်သာဖြစ်သည်ဟုသင်သည်သေချာပေါက်ပြောနိုင်သလောအကယ်၍သူသည်တနာခြင်းနှင့်ချစ်ချင်းကရုဏာပြေဝသည်ဖျားသခင်ဖြစ်သည်ဆိုလျှင်နောက်ဆုံးသောကာလတွင်ခေတ်ကာလကိုအဘယ်ကြောင့်သူအဆုံးသတ်လိမ့်မည်နည်းအဘယ်ကြောင့်ကပ်ဘေးအမြောက်များကိုချပေးမည်နည်းအကယ်၍သင်ထင်မှတ်ထားသကဲ့သို့သူသည်အဆုံးတိုင်အောင်နောက်ဆုံးသောကာလထိပင်လူသားများအပေါ်တနာခြင်းနှင့်ချစ်ချင်းကရုဏာပြေဝနေပါလျှင်သူသည်ကောင်းကင်မှကပ်ဘေးများကိုအဘယ်ကြောင့်ချပေးလိမ့်မည်နည်းအကယ်၍သူသည်လူသားများကိုသူ့ကိုယ်သူချစ်တဲ့ကဲ့သို့ချစ်လျင်တပါးတည်းသောသားတော်ကို
ချစ်တဲ့ကဲ့သို့ချစ်လျင်အဘယ်ကြောင့်ကောင်းကင်မှကဲ့ယောဂါများနှင့်မိုးသီးများကိုချပေးလိမ့်မည်နီအဘယ်ကြောင့်လူသားများကိုအစာငတ်မော့ခေါင်းပါခြင်းများနှင့်ကဲ့ယောဂါများကိုသူခံစားစေသနည်းထို့သောသောကပ်ဘေးများကိုလူသားများအားအဘယ်ကြောင့်သူခံစားစေသနည်းသူသည်ညီသို့သောဖျားမျိုးဖြစ်သည်နှင့်ပတ်သက်၍သင်တို့အထဲတွင်ညီသူမျှမပြောဝံ့ညီသူမျှမရှင်းပြနိုင်ကြပေသူသည်ဝိညာဉ်တော်ဖြစ်သည်ဟုသင်သေချာပြောရသလောသူသည်ယေရှု၏ဇာတိခန္ဓာသာဖြစ်သည်ဟုသင်ပြောရသလောထို့ပြင်သူသည်လူသားအတွက်ကားရိုင်ပေါ်တွင်ထာဝရအသေးခံပေးမည်ဖျားသခင်ဖြစ်သည်ဟုသင်ပြောရသလော